Microsoft Excel မှာကျွန်တော်တို့ဖောက်နဲ့ဖောင်းဆိုင်ကိုပုံသေးချိန်ထားတဲ့နီလန်လေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်တော်တော်များများကကျွန်တော်တို့ Microsoft Word မှာတော့ဖောက်နဲ့ဖောင်းဆိုင်ကိုကျွန်တော်တို့ပုံသေးချိန်တတ်တယ် Excel မှာတော့ကျွန်တော်တို့ဖောက်နဲ့ဖောင်းဆိုင်ကိုပုံသေးမချိန်တတ်သေးကြသေးတာဖြစ်တဲ့အတွက်တော်တော်များများလေးအမေးများနေတာကိုတွေ့ရတဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာ Excel ထဲမှာဖောက်နဲ့ဖောင်းဆိုင်ကိုပုံသေးချိန်ထားတဲ့နီလန်လေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Excel software လေးဖွင့်လိုက်ပါမယ်ပြီးရင်တော့ Black Watchbook ဆိုတဲ့ထဲကိုဝင်လိုက်မယ်အဲ့တော့ကျွန်တော်တို့က Excel software ဖွင့်လိုက်တဲ့အချိန်တိုင်းမှာကိုကတော့အများအားပြည်တော်စုဖောင်းနဲ့ပဲအသုံးပြုတယ်ဒါမှမဟုတ် Zoji One ဖောင်းနဲ့ပဲအသုံးပြုလိုက်တယ်အသုံးပြုနေကြပါတော့ဒါပေမဲ့ကျွန်တော်တို့ Excel software ကိုစပြီးတော့ဖွင့်လိုက်တဲ့အချိန်တိုင်းမှာကျွန်တော်တို့ကကိုကစပြီးတော့မှပြည်တော်စုကိုသုံးမယ်ဆိုရင်ကျွန်တော်တို့ပြည်တော်စုဖောင်းရင်သွားပြီးတော့မှပြောင်းနေရတယ်ကိုက Zoji One ဖောင်းအောင်သုံးမယ်ဆိုရင် Zoji One ဖောင်းကြီးကိုခဏသွားပြီးတော့ပြောင်းနေရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်တို့ဖောင်းတွေကိုခဏသွားပြီးတော့မပြောင်းစေတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ Excel မှာပဲဖြစ်ဖြစ် Microsoft Word မှာပဲဖြစ်ဖြစ်ဖောင်းတွေကိုကျွန်တော်တို့တက်ဖို့အနေနဲ့ထားခဲ့လို့ရတယ်ကိုကဒီတော်စုဖောင်းအောင်ပဲအများအားအသုံးပြုရဆိုရင်ဒီရဲ့ဖောင်းပြောင်းတဲ့နေရာလေးမှာ software ဖွင့်လိုက်တဲ့အချိန်တိုင်းမှာပြည်တော်စုဖောင်းလေးပဲဖြစ်နေစေချင်တယ်ပေါ့နော်ဒါမှမဟုတ်ကိုက Zoji One ကိုပဲအသုံးပြုရဲဆိုရင်ဒီနေရာလေးမှာကျွန်တော်တို့ Zoji One လေးပဲအများအားဖြစ်နေစေချင်ပါတယ်ဒီလိုမျိုးကျွန်တော်တို့ကဖောင်းတွေကိုတက်ဖို့အနေနဲ့ထားတဲ့နီလန်လေးကိုမျှဝေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်control A နဲ့ select all ပေးလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာဖောင်ပြောင်းတဲ့နေရာလေးမှာပြည်ထောင်စုလို့ပြောင်းလိုက်ပါတယ်ဒီမှာတော့ကျွန်တော်တို့ဒီရဲ့ sheet တစ်ခုမှာတော့ပြည်ထောင်စုဖောင်ကပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီ sheet ထဲမှာကြိုက်တဲ့နေရာမှာသွားပြီးတော့စာရိုက်ဘယ်နေရာမှာပဲ click ထောက်ကျွန်တော်တို့က control A နဲ့ select all ပေးပြီးတော့ဖောင်ပြောင်းခဲ့တာဖြစ်တဲ့အတွက်ပြည်ထောင်စုဖောင်လေးသူကဝင်နေတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာနောက်ထပ် sheet အသစ်လေးထပ်ပြီးတော့ခေါ်လိုက်တဲ့အချိန်မှာဆိုရင်သူက Excel မှာပေးထားတဲ့ default ဖောင်ကြီးပဲပြန်ပြီးတော့ဝင်လာတယ်ကျွန်တော်တို့ကပြည်ထောင်စုဖောင် default အနေနဲ့မထားရသေးဘူး control A နဲ့ select all လေးပေးပြီးတော့မှပြည်ထောင်စုဖောင်လေးကိုပြောင်းခဲ့တာဖြစ်တဲ့အတွက်ကို control A နဲ့ပေးပြီးတော့ဖောင်ပြောင်းခဲ့တဲ့ဒီ sheet တစ်ခုမှာပဲသူကဖောင်လေးတွေကိုပြောင်းပေးသွားမယ်နောက်ထပ် sheet အသစ်လေးတွေထပ်ပြီးတော့ခေါ်လိုက်တယ်ဆိုရင်တော့သူက Excel ကချပေးထားတဲ့သူက default ဖောင်လေးပဲသူကအများနဲ့ဝင်နေမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ default အနေနဲ့ကိုပြည်တော်စုဖောင်ဒီပြောင်းချင်တယ်ဆိုရင်ကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ဘယ်ကနေပြီးတော့ပြောင်းပေးရလဲဆိုရင်ကျွန်တော်တို့ file နဲ့ကိုကျွန်တော်တို့ဝင်ပေးရတယ် file နဲ့ကိုဝင်ပြီးသွားပြီဆိုရင်အောက်ဆုံးလေးမှာကျွန်တော်တို့ option ဆိုတာလေးရှိတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့ဝင်ပေးရမယ် Excel option ဆိုတဲ့ဘောက်လေးကြာလာဒီဘောက်ထဲမှာကျွန်တော်တို့ general ဆိုတဲ့ထဲကိုဝင်ပေးမယ် general ထဲရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာOne creating new watchbook ဆိုတဲ့နေရာလေးရှိတယ်။အဲ့ဒီနေရာလေးမှာဒီမှာသူက use this at the default font ဆိုတဲ့နေရာလေးရှိတယ်ပေါ့နော်။အဲ့ဒီ default font ဆိုတဲ့နေရာမှာသူက calibri ဆိုတဲ့ font ကြီးဝင်နေတယ်။ကျွန်တော်တို့ကဒီနေရာမှာကိုအမြဲတမ်း Excel software ကိုဖွင့်လိုက်တဲ့အချိန်တိုင်းမှာပြည်ထောင်စု font ကိုပဲအမြဲတမ်းပေါ်စေခြင်းနဲ့ပြည်ထောင်စု font လေးပဲဖြစ်နေစေခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီရဲ့နေရာလေးမှာပြည်ထောင်စု font လေးပြောင်းပေးလိုက်ရုံပဲ။ပြည်ထောင်စုဖောင်လေးပြောင်းပေးလိုက်ရုံပဲတကယ်လို့ကိုကဒီနေရာလေးမှာ Zoji One ဖောင်ကိုပဲကိုကအများအားအသုံးပြုနေကြဆိုရင်တော့ဒီနေရာလေးမှာ Zoji One လို့ပြောင်းပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာကပြည်ထောင်စုဖောင်ကိုပဲအများအားအသုံးပြုနေကြဖြစ်တဲ့အတွက်ပြည်ထောင်စုဖောင်လေးပဲပြောင်းခဲ့လိုက်ပြီးရင်ဒီအောက်မှာကျွန်တော်တို့ဖောင် size ဆိုတဲ့နေရာလေးမှာလဲကိုကဖောင် size ကိုဘယ်လောက်နဲ့အများအားရိုက်နေကြလဲ12နဲ့ရိုက်နေကြလား14နဲ့ရိုက်နေကြလားပေါ့နော်အဲ့တော့ပုံမှန်အတိုင်းတော့ကျွန်တော်တို့17စနစ်နဲ့ပဲကျွန်တော်တို့အသုံးပြုတာဖြစ်တဲ့အတွက်ကိုက17ကနည်းနည်းလေးသိနေတယ်ဆိုရင်17လောက်လေးချိန်ပေးထားလိုက်ပေါ့နော်အဲ့တော့ဒီနေရာလေးပဲကျွန်တော်တို့ချိန်ပေးရအောင်အဲ့တော့ဒီမှာကဒါကကျွန်တော်တို့ Excel ထဲမှာဖောင်တွေကို default အနေနဲ့ပြောင်းချင်တယ်ဆိုရင်ဒီရဲ့နေရာလေးမှာကိုပြောင်းချင်တဲ့ဖောင်လေးကိုအများနဲ့ရိုက်နေကြဖောင်လေးကိုပြောင်းပေးရမယ်ဒီအောက်မှာကျွန်တော်တို့ဖောင် size တွေချိန်ပေးခဲ့လို့ရတယ်အားလုံးပြီးသွားပြီဆိုရင်တော့အောက်မှာ okay လေးနှိပ်ပေးလိုက်မယ် okay နဲ့လိုက်ရင်သူကအခုလိုမျိုးသူက error ဘောက်လေးကြာလာတယ် please close and restart ပေါ့နော်ဒီရဲ့ Microsoft Excel ကိုပိတ်ပြီးတော့ပြန်ဖွင့်မှာလို့ပြောတာအဲ့တော့အခုလောလောဆယ်တော့ okay နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ဖောက်နေရမပြောင်းနေဘူးအဲ့တော့ဒီမှာကျွန်တော်တို့ software လေးကိုပြန်ပြီးတော့မှပိတ်လိုက်ပါမယ်ပိတ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဖွင့်ကြည့်လိုက်ပါမယ် Excel ကိုပြန်ပြီးဖွင့်ကြည့်လိုက်ပြီးရင်တော့ blank watchbook ဆိုတဲ့ထဲကိုဝင်ကြည့်လိုက်မယ်ဝင်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာအစောနောက်ကပြောင်းခဲ့လိုက်တဲ့ပြည်ထောင်စုဖောင်လေးကကျွန်တော်တို့ auto ဝင်နေမယ်ဖောင်ဆိုင်စနစ်ကလည်းကျွန်တော်တို့ default အနေနဲ့သူကပုံသေးချိန်ထားပြီးသားလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဒီမှာစာရေးစပြီးတော့ရိုက်မယ်စင်းနေစပြီးတော့လုပ်မယ်ဆိုလဲကိုကခဏကြီးသွားပြီးတော့မှပြည်တော်စုဖောင်ကြီးသွားပြီးပြောင်းစရာမလိုတော့ဘူးဖောင်ဆိုင်တွေလည်းသွားပြီးတော့ပြောင်းစရာမလိုတော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့ Excel ထဲမှာ default အနေနဲ့ထားရတဲ့နီလန်လေးဖြစ်ပါတယ်နောက်ထပ်ရှိတွေထပ်ပြီးတော့ခေါ်ကြည့်ရှိတွေကြိုက်တဲ့လောက်ကျွန်တော်တို့အသစ်တွေခေါ်ကျွန်တော်တို့ပြည်တော်စုဖောင်လေးကိုပဲ
တက်ဖို့အနေနဲ့ထားခဲ့တာဖြစ်တဲ့အတွက်ပုံသေးချိန်ထားခဲ့တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ပြည်တော်စုလေးပဲအများတန်းဝင်နေမှာဖြစ်ပါတယ်အဲ့တော့ကိုကပြည်တော်စုဖောင်းနဲ့မရေးကျွန်တော်ပါဘူးတခြားဖောင်းတွေကျွန်တော်တို့ပြန်ပြီးတော့မှအိမ်ဆဲရပါတဲ့ဖောင်းလေးကိုပဲအဓိကပြန်ပြီးထားခြင်းနဲ့ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုရင်ဒီနေရာမှာကျွန်တော်တို့ပြန်ဝင်ပေးရမှာဖြစ်ပါတယ် final ကိုပြန်ဝင်ပြီးရင်တော့ option ဆိုတဲ့ထဲကိုဝင်ပေး general ဆိုတဲ့နေရာမှာအစောနောက်ကကျွန်တော်တို့ပြောင်းခဲ့လိုက်တဲ့ပြည်တော်စုဖောင်းနေရာမှာအိမ်ဆဲရပေးထားတဲ့ကျွန်တော်တို့အစောနောက်ကcalibri ဆိုတဲ့ဖောင်လေးကိုကျွန်တော်တို့ပြောင်းပေးရမယ်ပေါ့နော်အဲ့တော့ဒီဖောင်လေးကိုကျွန်တော်တို့စလုံးမပေါင်းတတ်ဘူးဆိုရင်ဒီရဲ့ဘေးကကျွန်တော်တို့ down arrow key လေးကိုနှိပ်ပြီးတော့မှဒီထဲမှာကျွန်တော်တို့ကိုထားခြင်းတဲ့ဖောင်လေးတွေကိုတခါတည်းပုံတည်ထားခဲ့လိုက်လို့ရအဲ့တော့ဒီထဲမှာကျွန်တော်တို့ C ဆိုရင် C နဲ့ပတ်သက်တဲ့ဖောင်လေးပေါ့နော်အဲ့တော့ CALI BI ဆိုတဲ့ဒီဖောင်လေးထားထားတာအစောနောက်ကfont size ကိုလည်းကျွန်တော်တို့7ပြန်ပြီးတော့ထားခဲ့ခြင်းနဲ့ဆိုရင်ထားခဲ့လိုက် okay လေးပြန်နေလိုက်မယ် okay နေလိုက်exit ကိုပိတ်ပြီးတော့မှကျွန်တော်တို့ပြန်ပြီးတော့အသစ်ဖွဲ့ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ exit ကပေးထားတယ်ကျွန်တော်တို့ default font အနေနဲ့ပဲကျွန်တော်တို့ပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ကိုကအများအားပြည်တော်စု font နဲ့ပဲသုံးချင်တယ်ဆိုရင်ဒီနီလာလေးအတိုင်းပြည်တော်စုလေးကိုပြောင်းပေးလိုက်ရုံပဲကိုကပြည်တော်စု font နဲ့မလို့ကျွန်တော်ပါဘူးပုံမှန်အတိုင်းပြန်ပြီးတော့ထားချင်တယ်ဆိုရင်လည်းဒီနေရာလေးမှာကျွန်တော်တို့ဒီရဲ့ပုံမှန်ဖောင်လေးပြန်ပြီးတော့ပြောင်းပေးလိုက်ရုံပါပဲเนาะအဲ့တော့အခုဒါကတော့ကျွန်တော်တို့ Excel ထဲမှာဖောင်တွေကိုကျွန်တော်တို့ပုံသေးချိန်ထားတဲ့ဒီလန်လေးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ Microsoft Word မှာလည်းပုံသေးချိန်ထားလို့ရတဲ့ဒီလန်လေးရှိတယ်เนาะအဲ့တော့ Word ကတော့ကျွန်တော်သင်ပေးထားတဲ့သင်ခန်းစာလေးလည်းရှိတယ်တော်တော်များများလဲ Word မှာတော့ဖောင်တွေကိုပုံသေးချိန်တတ်ပါတယ်เนาะ Excel ရပဲအဓိကမပြုတ်လောက်တတ်ကြသေးတာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိမယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ